2024年ဖူးဆဲအာရှဖလားမှာအောက်စုကနေတလန်းနိုင်မှုယုံကြည်ထားတဲ့မြန်မာဖူးဆဲအသင်းချောင်းကိုတင်ဆက်ပေးကြပါမယ်။လာမယ့်အပတ်လဒုတိယပတ်အတွင်းထိုင်းနိုင်ငံကနေအေရှန်ပြည့်လက်ခံကျင်းပသွားမယ်2024ဖူးဆဲအာရှဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မဲ့မြန်မာသင်းအနေနဲ့ပြိုင်ပွဲမှာအောက်စုဆင်းကနေတလန်းနိုင်မှုယုံကြည်ထားတယ်လို့သိရှိရပါတယ်။ထိုင်းနိုင်ငံကနေအေရှန်ပြည့်လက်ခံကျင်းပသွ
ြပြီးတော့အုပ်စုစင်းကနေတက်လှမ်းနိုင်ဖို့အတွက်ခက်ခဲတဲ့ပြိုင်ဘက်သင်းတွေကိုရေးဆိုင်သွားရမှာဖြစ်ပေမဲ့မြန်မာဖူဆက်သင်းရဲ့နီးပြားချုပ်ဘန်လက်ချလန်ဝမ်ကတော့မြန်မာဖူဆက်သင်းအနေနဲ့အုပ်စုတက်ဖို့ယုံကြည်ထားတယ်လို့ပြောကြားထားပါတယ်။ကျွန်တော်တို့အုပ်စုမှာထိုင်းသင်းကအင်အားတောင်သင်းဆုံးအသင်းပါဗီယက်နမ်သင်းကလည်းကစားရခက်ခဲတဲ့အသင်းကောင်းတစ်သင်းပါ။တရုတ်သင်းရဲ့အကြောင်းကိုတော့ကျွန်တော်တို့တွေတည်တည်ချာချာမသိထားပါဘူး။ဒါပေမဲ့ကျွန်တော်တို့သင်ရဲ့ကစားသမားတွေကတော့အာရှဖလားပြိုင်ပွဲမှာအုပ်စုစင်းကနေတက်လှမ်းနိုင်ဖို့ရည်မှန်းထားကြပါတယ်။ကျွန်တော်သင်ကြားပေးထားတဲ့ပုံစံတွေအတိုင်းလိုက်ကစားနိုင်ခဲ့မယ်ဆိုရင်တော့မြန်မာသင်ဟာအသင်းတိုင်းအားလုံးကိုအကောင်းဆုံးရှင်ပြိုင်ကစားသွားနိုင်မှာပါလို့မြန်မာသင်ရဲ့နီးပြားချုပ်ဘလက်ချလာဝမ်ကပြောကြားခဲ့ပါတယ်။မြန်မာဖူဆယ်သင်ဟာဖူဆယ်အာရှဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နိုင်ဖို့အတွက်ဧပြီလ9ရက်နေ့ကထိုင်းနိုင်ငံကိုရောက်ရှိခဲ့တာဖြစ်ပြီးဧပြီလ6ရက်နေ့မှာတော့နိုင်ငံတကာခြေစမ်းပွဲစဉ်ဖြစ်ကိုဝိတ်တဲ့နဲ့ရှင်ပြန်ကစားခဲ့ရမှာ၄ဂိုးနှစ်ဂိုးဆိုတဲ့ရလနဲ့အနိုင်ရရှိခဲ့ပါတယ်။ဒါကြောင့်ဖူဆယ်အာရှဖလားမှာမြန်မာအသင်းအနေနဲ့ရလကောင်းတွေရရှိဖို့အတွက်ပြင်ဆင်မှုတွေပြုလုပ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးမြန်မာအသင်းရဲ့နီးပြားချုပ်ကတော့ဖူဆယ်အာရှဖလားပြိုင်ပွဲအတွက်ရွေးချယ်ထားတဲ့ကစားသမားတွေထဲမှာမျက်နှာသိကစားသမားတချို့ပါဝင်နေပါတယ်။ကျွန်တော်တို့ကပြင်ဆင်ချင်းသိမ့်မရခဲ့တာကြောင့်ဒီစနစ်ပိုင်းကိုအဓိကထားပြင်ဆင်မှုတွေပြုလုပ်နေလည်းရှိပါတယ်။မြန်မာသင်ရဲ့ကစားသမားတွေကိုဒီပြိုင်ပွဲမှာဖူဆယ်စတိုင်စစ်စစ်ကစားပေးနိုင်ဖို့ကျွန်တော်တင် जा ပေးလျက်ရှိပါတယ်။အသင်းသားတွေရဲ့ကြက်ခံမှုပိုင်းပုံမတိုးတက်လာစေရတဲ့အကောင်းဆုံးပြင်ဆင်မှုတွေဆောင်ရွက်နေလျက်ရှိသလိုကျွန်တော်တင် जा ပေးထားတဲ့ဤစနစ်တွေအတိုင်းကစားသမားတွေလိုက်ကစားနိုင်ခဲ့ရင်ပြိုင်ပွဲထဲမှာရလဒ်ကောင်းမှာပါလို့ပြောကြားခဲ့ပါတယ်။ဒါအပြင်ထိုင်းနိုင်ငံမှာလေ့ကျင့်မှုတွေပြုလုပ်နေလျက်ရှိတဲ့မြန်မာဖူဆယ်သင်းဟာအာရှဖလားပြိုင်ပွဲကြိုနိုင်ငံတကာခြေစမ်းပွဲစဉ်တွေဖြစ်ဒီနေ့ဧပြီလ10ရက်နေ့မှာတော့ဥဘကစ္စတန်တင်းနဲ့ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့2024ဖူဆယ်အာရှဖလားပြိုင်ပွဲမှာအုပ်စုစင်းကနေတက်လှမ်းနိုင်ဖို့ယုံကြည်နေတဲ့မြန်မာအသင်းချမ်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။